လမဲမိုးဆက်ဝိုင်းရဲ့အကိုနိုင်ဖြိုးကျော်စီမှလက်ထက်ခွန့်တောင်းခံလိုက်ရပြီဖြစ်တဲ့မင်းသမီးဝုံမုံရွှေမင်းသမီးချလေးဝုံမုံရွှေကိုတော့1988ခုနှစ်ဩဂတ်လ10ရက်နေ့မှာအဖအဝံသိန်းတိုင်းအမိဒေါ်မီမီလွန်းတို့ကနေရတနာတို့ရဲ့မြေမိုးကုံမြို့မှာမွေးဖွားလာခဲ့တာဖြစ်ပါတယ်။တကုံတက္ကသိုလ်မှာပွဲရခဲ့ပြီးတော့2005ခုနှစ်မှာအနုပညာလောကထဲကိုစတင်ဝင်ရောက်လာခဲ့တာဖြစ်ပါတယ်။သူကိုတော့ပရိသတ်တွေကချစ်စနုံးနဲ့ကက်ကက်လို့လည်းခေါ်ကြပါတယ်။ဝမုံရှိကအနုပညာလောကဘဝအစာမှာတော့ကြောညာရီဇလန်တူရီရိုက်ကူးခဲ့ရပြီးတော့ချစ်စရာကောင်းတဲ့သူမရဲ့အပြုအမူတွေအပြောဆိုလေးတွေကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုရရှိလာခဲ့ပါတယ်။အဒီနောက်မှာတော့ဗီဒီယိုဇာတ်ကားတွေရုပ်ရှင်ဇာတ်ကားကြီးတွေမှာပါပါဝင်ခွင့်ရရှိခဲ့ပြီးတော့အကယ်ဒမီဆုတွေကိုလည်းရရှိခဲ့တာဖြစ်ပါတယ်။ပရိသတ်များရှင်2023ခုနှစ်ရဲ့ဒီဝါကျော်မှာတော့ပြည်သူတွေချစ်ရတဲ့မင်းသမီးတွေအစွန်ထွက်တဲ့နှစ်လို့ပြောလို့ရအောင်မင်းသမီးတွေတယောက်ပြီးတယောက်လက်ထက်ခွန့်တောင်းခံရတဲ့တဲ့ရင်ကလုံးဝကိုဇက်တိုက်ဆိုသလိုကြားနေခဲ့ရပါတယ်။ပြီးခဲ့တဲ့လတော့ကလည်းမင်းသမီးအီချိုပိုအဆိုတော်နီနီခင်ဇော်တို့ရဲ့လက်ထက်ခွန့်တောင်းခံရတဲ့တဲ့တွေကပြည်သက်တွေကြားထဲမှာအယံကိုအံ့အားတင်စီခဲ့ရတယ်လို့အခုအခါမှာလည်းမင်းသမီးဝုံမုံရွှေကိုလက်ထက်ခွန့်တောင်းလိုက်တဲ့တဲ့ကမြန်မာပြည်သက်တွေကြားမှာလှုပ်ခတ်လာခဲ့တာဖြစ်ပါတယ်။မင်းသမီးဝုံမုံရွှေရဲ့ချစ်သူကောင်းလေးကတော့အနုပညာလောကထဲကမဟုတ်ဘဲစီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်လို့နေပါတယ်။မင်းသမီးဝုံမုံရွှေကအချစ်ရင်းနဲ့ပတ်သက်ပြီးတော့တစ်ချိန်တစ်ခါမှမီဒီယာရှေ့မှာပြောကြားခြင်းမရှိခဲ့တယ်လို့ချစ်သူရှိနေတာကိုလည်းခြားပြထားခြင်းမရှိတာကိုလည်းသိရပါတယ်။ဒါပေမဲ့မင်းညာတော့ကတော့ဝုံမုံရွှေကြီးကလက်ထက်ခွန့်တောင်းခံရတဲ့အကြောင်းကိုသူ့ရဲ့ Instagram မှာပုံနဲ့တစ်ခွတင်လာပြီးတော့ပရိသတ်တွေကိုချပြထားတာဖြစ်ပါတယ်။ဝုံမုံရွှေကြီးရဲ့ချစ်သူကောင်းလေးကတော့အလှမဲမိုးဆက်ဝိုင်းရဲ့အကိုကိုနိုင်ဖြိုးကျော်ပဲဖြစ်ပါတယ်။နိုင်ဖြိုးကျော်ကအနုပညာလောကထဲကမဟုတ်ပေမယ့်မြန်မာနိုင်ငံရဲ့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်တစ်ယောက်ဖြစ်ပါတယ်။နိုင်ဖြိုးကျော်ဟာ Green Circle Company ပိုင်ရှင် VV အချိုရီကုမ္ပဏီရဲ့ပိုင်ရှင်တစ်ယောက်လည်းဖြစ်ပါတယ်။မနေ့တုန်းကကိုနိုင်ဖြိုးကျော်ဟာဝုံမုံရွှေကို Romantic Sunset Volume Merry Meet ဆိုပြီးလက်ထက်ခွန့်တောင်းခဲ့တာဖြစ်ပါတယ်။ဝုံမုံရွှေကလည်းသူ့ရဲ့ချစ်သူကောင်းလေးကလက်ထက်ခွန့်တောင်းတာကိုညှင်းပယ်ခဲ့ခြင်းမရှိဘဲ Yes လို့ဖြေခဲ့ပြီးတော့လက်ထက်ခွန့်တောင်းခံတာကိုလက်ခံလိုက်ပါတယ်။ဒါအပြင်ဝုံမုံရွှေကလက်ထက်ခွန့်တောင်းခံခဲ့ရတဲ့ပုံတွေကိုသူမရဲ့ Instagram မှာတင်ခဲ့ပြီးပျော်ရွှင်နေတာလည်းဖြစ်ပါတယ်။ဝုံမုံရွှေရဲ့လက်ထက်ခွန့်တောင်းခံရတဲ့တဲ့ငါအခုဆိုရင်တော့ခဏလေးအတွင်းတနိုင်ငံလုံးပြန့်နှံ့သွားခဲ့ပြီးတော့ဝုံမုံရွှေကလည်းလက်ခံလိုက်လို့သူ့ကိုချစ်ရတဲ့ပရိသတ်တွေအနေနဲ့လည်းအယံကိုနှမျောတသဖြစ်နေခဲ့ရပါတယ်။မင်းသမီးချလေးဝုံမုံရွှေကချစ်သူကောင်းလေးရဲ့လက်ထက်ခွန့်တောင်းတာကိုလက်ခံလိုက်ပြီဖြစ်လို့မကြခင်အချိန်မှပဲဝုံမုံရွှေရဲ့မင်္ဂလာပွဲကိုလည်းပရိသတ်တွေအနေနဲ့တွေ့မြင်ရတော့မှာပဲဖြစ်ပါတယ်ရှင်။